မနေ့ကဆရာတို့ integer variable တွေအကြောင်းကိုပြောပြခဲ့တယ်အဲ့တော့ integer variable နဲ့ equation တစ်ခုကိုဖြည့်ရှင်းဖို့ကြိုးစားတဲ့ချိန်မှာဆရာတို့ဒီရလာတဲ့အဖြေတွေကိုပြန်ထုတ်ကြည့်ဖို့အတွက်အခက်အခဲဖြစ်လာတယ်ဒါကြောင့်မို့လို့ဆရာတို့ရလာတဲ့အဖြေတွေကိုကွန်ပျူတာဘက်ကိုပြန်ပို့ပြီးတော့ကြည့်လို့ရအောင် serial communication ကိုဒီနေ့သင်ကြားပေးမှာဖြစ်ပါတယ် serial communication ဆိုတာဘာလဲ program နဲ့ဘယ်လိုရေးရတာလဲကြည့်ကြရအောင်အဲ့တော့ပုံမှာပြထားတဲ့အတိုင်းပဲ Arduino နဲ့ကွန်ပျူတာကို USB ကြိုးနဲ့ချိတ်ထားတာဖြစ်ပါတယ် USB ကြိုးမှာကြိုးလေးချောင်းပါပါတယ်ဒီအထဲထဲမှာအဲ့ကြိုးလေးချောင်းကဘာတွေလဲဆိုတာဆရာပြပါမယ်အဲ့တော့ USB cable တစ်ချောင်းကိုကြည့်လိုက်မယ်ဆိုလို့ရှိရင်အထဲထဲမှာကြိုးလေးချောင်းရှိပါတယ်အဲ့ကြိုးလေးချောင်းကအခုပုံမှာပြထားတဲ့အတိုင်းပဲပင်နံပါတ်1 2 3 4ဆိုပြီးတော့ရှိပါ1ကအပေါင်း5ဖို့ထွက်တဲ့ကြိုးဖြစ်ပါတယ် plus 5ဖို့ထွက်ပါတယ်နောက်ပြီးရင်ညာဘက်စုံဆုံးပင်နံပါတ်4ဘယ်ဘက်စုံဆုံးပင်နံပါတ်4ကအနက်ရောင်ကြိုးဖြစ်ပြီးတော့ ground ကြိုးဖြစ်ပါတယ်အလဲကပင်3နဲ့ပင်2နဲ့ဟာဆရာတို့ data သွားတဲ့ကြိုးတွေဖြစ်ပြီးတော့ဆရာတို့ Arduino မှာဆိုရင် RS နဲ့ TH ပင်တွေသွားတဲ့ကြိုးဖြစ်ပါတယ်အဲ့တော့ serial communication သုံးထားတာကတော့ဒီကြိုးနှစ်ချောင်းနဲ့ဒီ ground ကိုသုံးထားတာဖြစ်ပါတယ်ဒီ power မပါရင်လည်းဒီသုံးချောင်းကိုသုံးပြီးတော့ serial communication ပြုလုပ်လို့ရတယ်ဒါပေမဲ့ Arduino ကို external power မပေးချင်တာဖြစ်တဲ့အတွက်ကြောင့်ပင်1ကဒီ power ကိုယူပြီးတော့ Arduino ကို power ပေးထားတာဖြစ်ပါတယ်ပင်1နဲ့4ကဆရာတို့ power ပေးတယ်ပင်2 3 4ကဒီမှာ ISTH နဲ့ ground ကိုသုံးပြီးတော့အချက်လက်တွေပေးပို့တယ် serial communication ကိုဒီနည်းနဲ့ပြုလုပ်တာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီ serial communication ပြုလုပ်ဖို့အတွက်ကိုဘာသာပြန်ပေးတဲ့ chip လေးတစ်ခုရှိပါတယ်CH304 ဒါမှမဟုတ်ဒီတခြား chip တစ်ခုကိုသုံးထားပါတယ်သူက serial communication ကနေပြီးတော့ USB protocol ကိုပြောင်းပေးတာဖြစ်ပါတယ်ဆရာတို့အဲ့ဒီ USB ကထွက်နေတဲ့ data တွေကိုကြည့်လိုက်မယ်ဆိုရင်အခုလိုပုံစံမျိုးနဲ့တွေ့ရမှာဖြစ်ပါတယ်01နေဒီအပေါ်ဘက်က high voltage က0ဟိုဟာဖြစ်ပြီးတော့1ဖြစ်ပြီးတော့ခြိုက်နေတဲ့ကောင်တွေက0တွေဖြစ်ပါတယ်အဲ့တော့ဒါကို oscilloscope နဲ့ကြည့်ထားတာဖြစ်ပါတယ်အဲ့တော့အခုလောလောဆယ်ဆရာတို့က Arduino နဲ့ကွန်ပျူတာကြားမှာ USB ကြိုးကတစ်ဆင့် serial communication ကိုပြုလုပ်လို့အဆင်ပြေပါတယ်ဒါပေမဲ့ serial ကအသွားရောအပြန်ရောရှိပါတယ် Arduino ကနေပြီးတော့ကွန်ပျူတာစီကို data ပို့လို့ရတယ်လို့ကွန်ပျူတာစီကနေလည်း Arduino ကို data ပို့လို့ရပါတယ် Arduino ကကွန်ပျူတာကို data ပို့တဲ့ချိန်မှာ serial.print ဒါမှမဟုတ် serial.print ln ဆိုတဲ့ function ကိုသုံးပြီးတော့ data ကိုပေးပို့လို့ရပါတယ်အဲ့တော့ကွန်ပျူတာကနေပြီးတော့အဲ့ data တွေကြည့်ဖို့အတွက်ဒီ serial monitor ဆိုတဲ့ software နဲ့တခြား software တွေ serial monitoring လုပ်လို့ရတဲ့ software တွေကနေပြီးတော့serial monitor ပြုလုပ်လို့ရတဲ့ software တွေကိုသုံးပြီးတော့စောင့်ကြည့်လို့ရပါတယ်အဲ့တော့အဲ့ serial software တွေကတစ်ဆင့်နဲ့ data ပြန်ပို့လို့ရပါတယ်ပြန်ပို့တဲ့ data တွေကိုဒီဖတ်တဲ့နည်းကိုတော့ရှေ့သင်ခန်းစာတွေမှာဆက်ပြီးတော့သင်ပေးမှာဖြစ်ပါတယ်အခုလောလောဆယ်တော့ Arduino ကနေပြီးတော့ serial data ဘယ်လိုစပို့ပေးမလဲဆိုတာကိုprogramming နဲ့ရှင်းပြပေးပါအဲ့တော့မနေ့ကဆရာတို့ equation တစ်ပုဒ်ကိုရှင်းလိုက်တဲ့အချိန်မှာ A ထဲမှာဒီနှစ်ခုမြောက်ထားတဲ့အဖြေဝင်နေပါပြီအဲ့တော့အဲ့ဒီဝင်နေတဲ့အဖြေကိုဆရာတို့ user သိအောင်လို့ကွန်ပျူတာစီပြန်ပို့ဖို့အတွက်ဆိုလို့ရှိရင် serial ကိုသုံးရမှာဖြစ်ပါတယ် serial ကိုမသုံးခင် serial ကိုအသုံးပြုမယ်ဆိုတာကြေညာပေးရပါမယ်အဲ့အတွက် serial.begin ဆိုတဲ့ function ကိုသုံးရပါမယ်ပေးပို့တဲ့လူနဲ့ရယူတဲ့လူကြားမှာနှိုးသဘောတူထားတဲ့ speed တစ်ခုကိုသုံးရမှာဖြစ်ပါတယ်ဆရာတို့အနေနဲ့လောဆယ်9600ဆိုတဲ့ speed ကိုသုံးထားပါဒါဘောက်ရိတ်လို့ခေါ်တဲ့နှုံးပါသူ့ရဲ့အဓိပ္ပာယ်အပြည့်စုံက bit per second ဖြစ်ပါတယ်အချိန်တစ်စက္ကန့်အတွင်းမှာသွားတဲ့01 bit အရေအတွက်ကိုပြောတာဖြစ်ပါတယ်ပို့တဲ့လူနဲ့ဖမ်းတဲ့လူနဲ့ဒီနှုံးတူမှသာလျှင်ဒီ data တွေကိုအမှန်တိုင်းရမှာဖြစ်ပါတယ်အဲ့ဒါတွေကိုဆရာတို့စမ်းပြပါမယ်အခု area တန်ဖိုးထွက်လာတာလေးကိုဆရာတို့ကွန်ပျူတာကိုပြန်ပို့ပါမယ်
အခုဆရာတို့ run လိုက်လို့ရှိရင်ဒီမှာတော့ serial monitor ကိုဒီမှာပဲထားတာပါတယ်အဲ့တော့ဒီ code က Arduino ထဲဝင်သွားပြီး Arduino ကပို့တဲ့ကောင်ကွန်ပျူတာကဒီ serial monitor နဲ့စောင့်ကြည့်မှာဖြစ်ပါတယ်အခုနဲ့ run ကြည့်လိုက်မယ်ဆိုရင်ဒီမှာ A ထဲမှာရှိတဲ့ value ကိုပေးမှာဖြစ်ပါတယ်အော်ထပ် run လိုက်မယ်ဆိုလို့ရှိရင်တခါထပ်ပြီးတော့serial monitor ရဲ့တန်ဖိုးကဘေးမှာပေါ်လာမှာဖြစ်ပါတယ်တချောင်းစင်းကျင်တယ်ဆိုလို့ရှိရင် serial print ကိုမသုံးသင့်ပါဘူးတချောင်းချင်းစင်းပြီးပြောပြခြင်းနဲ့ဆိုရင်တော့ serial print ln ကိုသုံးရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ကဒီတန်ဖိုးတွေကိုလူပင်ထဲမှာဆရာတို့ထည့်လိုက်မယ်ဆိုလို့ရှိရင်စာကြောင်းတွေအများကြီးထွက်လာမှာဖြစ်ပါတယ်monitor clear လုပ်ခြင်းဒီကနေ clear လုပ်လို့ရပါတယ်အဲ့တော့ဒီတန်ဖိုးတွေကိုတန်းစီပြီးထုတ်မယ်ဆိုလို့ရှိရင် serial print ln a တန်ဖိုးကိုဒီကမသိပါဘူးဒါကြောင့်မလို့ဒီလိုမျိုးသုံးကျင်တယ်ဆိုလို့ရှိရင် integer a ကို external variable အနေနဲ့အပြင်မှာကြီးညာခဲ့ဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့ external variable အနေနဲ့ကြီးညာမယ်ဆိုလို့ရှိရင်သူ့ကိုဆရာတို့အခုလိုကြီးညာထားလို့ရပါတယ်ဒီမှာကြီးညာတာကိုဆရာတို့ထပ်ပြီးတော့ကြီးညာစရာမလိုတော့ပါဘူးအဲ့ဒီ external variable သုံးမှသာလျှင်ဆရာတို့ဒီဘက်ကနေပြီးတော့ print လှမ်းထုတ်လို့ရမှာဖြစ်ပါတယ်ဒီ a ကိုဒီထဲမှာလည်းထည့်သုံးလို့ရတယ်ဒီမှာလည်းပြန်ထုတ်သုံးလို့ရတယ်အခုဆိုလို့ရှိရင် a တန်ဖိုးတွေအဆက်မပြတ်ထွက်နေတာကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့ serial တော့ print ln မသုံးမဲနဲ့ serial တော့ print ပဲသုံးခဲ့မယ်ဆိုရင် serial တော့ print ပဲသုံးခဲ့မယ်ဆိုဘာဖြစ်မလဲဒါဆိုလို့ရှိရင်အတန်းလိုက်ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့တကယ်အဆင်ပြေတာကတော့တစ်ခုချင်းထုတ်မယ်ဆိုရင် serial တော့ print ln ကအဆင်ပြေပါတယ်ဒါဆိုရင်ဘာဖြစ်လို့ serial တော့ print ထည့်ထားသေးရလဲသူ့မှာလည်းအသုံးဝင်တဲ့နေရာတွေအများကြီးရှိပါတယ်ဥပမာဆိုလို့ရှိရင်ဒီ a တန်ဖိုးကဘာတန်ဖိုးလဲဆိုတာပြောဖို့အတွက်ဆိုလို့ရှိရင်ဘေးချင်းရှင်ရဲ့ဖော်ပြပေးရမှာဖြစ်ပါတယ်ဒီလိုမျိုးဆရာတို့ဖော်ပြပေးလို့ရပါတယ် area equal to ဆိုပြီးတော့သူ့တန်ဖိုးလေးကိုဆရာတို့ဘေးချင်းရှင်ရဲ့ဖော်ပြပေးနိုင်မှာဖြစ်ပါတယ်ဒါဆိုရင်အခုလိုမျိုးဘေးချင်းရှင်ဖော်ပြဖို့လိုအပ်တဲ့နေရာတွေမှာအခုလိုပဲအသုံးပြုရပါတယ်တကြောင်းစင်းကျင်တဲ့အကြောင်းကြားလို့ရှိရင် print ln လေးထည့်ပေးလိုက်ရုံပါပဲ unit ပါထည့်ကျင်တယ်ဆိုလို့ရှိရင်ဒီမှာဒီနေရာမှာတကြောင်းစင်းလို့မရသေးဘူး unit ကိုဒီအောက်မှာလာပြောပြီးမှတကြောင်းစင်းလို့ရမှာဖြစ်ပါတယ်ကိုယ့်ဘာသာကိုစမ်းသပ်ပြီးတော့ရေးသားကြည့်ပါဒါဒီစမ်းရေးလေးကျွမ်းကျင်လေးဖြစ်လာမှာပဲဖြစ်ပါတယ်အဲ့တော့ square feet ကဏ္ဍဝင်မေးလေးနဲ့ရေးလိုက်မယ်ဆိုပါတော့အဲ့တော့ value နဲ့မကတ်နေအောင် space လေးတစ်ချက်ချလိုက်မယ်အခုလိုချင်တဲ့ပုံစံရအောင်စမ်းကြည့်ပါဒါဆိုလို့ရှိရင်ဒီမှာအကြောင်းဆင်းရမယ်try error နည်းနဲ့စမ်းပြီးရေးကြည့်လိုက်လို့ရှိရင်ကိုလိုချင်တဲ့ဒီ format တိုင်းအဖြေထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်